ဆာလံချံအခန်းကြီး53အငယ်1မှ3ဖယားသခင်မရှိဟုမိုက်တော်သူသည်ထင်တတ်၏ထို့သောသောသူတို့သည်ဆွေးမြေ့ယိုရင်း၍ဆက်ဆုပ်ဖွယ်သောဒူးစရိုက်ကိုပြုတတ်ကြ၏ကောင်းသောအမှုကိုပြုသောသူတယောက်မျှမရှိနားလေသောသူဘုရားသခင်ကိုရှာသောသူတစ်စုံတစ်ယောက်ရှိသည်မရှိသည်ကိုသိမြင်ခြင်းဟံဘုရားသခင်သည်ကောင်းကင်ဘော်ကလူသားတို့ကိုငုံ၍ကြီးရှုတော်မူ၍လူအပေါင်းတို့သည်ဆုတ်သွားကြပြီတညီတညွတ်တီဆွေးမြေ့ယိုယွင်းခြင်းရှိကြ၏ကောင်းသောအကျင့်ကိုကျင့်သောသူမရှိတယောက်မျှမရှိအငယ်၄မှ၆မုံကိုစားသကဲ့သို့ငါ၏လူတို့ကိုကြိုက်စား၍ဘုရားသခင်ကိုပတ္ထနာမပြုသောအာရမလူတို့သည်မတိဘဲနေရကြသလိုတို့ဖြစ်၍ကြောက်လန့်เสียမရှိတော်လဲအလွန်ကြောက်လန့်ကြလိမ့်မည်အကြောင်းမူကားတင့်ကိုဝန်းရံ၍တက်ချသောသူ၏အယိုးတို့ကိုဘုရားသခင်သည်ဖျို့ဖျဲကွဲပြားစေတော်မူမည်သူတို့ကိုဘုရားသခင်ရှုံချတော်မူသောကြောင့်တင်သည်သူတို့ကိုအရှက်ခွဲရလိမ့်မည်ဤဒေလမျိုးကိုကဲတင်ခြင်းကျေးဇူးတော်သည်ဇီးအုံတောင်ပေါ်မှပေါ်ထွန်းပါစေသောတိမ်သွာခြင်းကိုခံရသောလူမျိုးတော်ကိုတပံဖျားသခင်သည်ဆောင်ခဲ့တော်မူသောအခါယာကုပ်သည်ဝမ်းမြောက်ခြင်းဤဒေလသည်လည်းရွှင်လန်းခြင်းရှိလိမ့်မည်